Hi, welcome to Rich Side Insider မြန်မာအောင်မြင်သူတွေစုစည်းရ Rich Side Insider မြန်မာကျူဆိုပါတယ်ဒီနေ့ပြောမယ့်ချက်တာကျွန်တော်ချက်ချင်းအမြင့်ရစေတဲ့ Biotech Healthcare Stock 3ခုဖြစ်ပါတယ်ဒီ channel ခုမှပထမဆုံးရောက်လာရဆိုရင် Rich Side Insider မြန်မာကbusiness ရဲ့ finance နဲ့ money ရဲ့ပတ်စံနဲ့ပတ်သက်တဲ့ဟာတွေ stock share နဲ့ပတ်သက်တဲ့အကြောင်းတွေရောအောင်မြင်နဲ့ပတ်သက်တဲ့မှန်သမျှပတ်စံမျိုးဘယ်လိုရှာမလဲဘယ်လို save လုပ်ရမလဲအကုန်ပြောပါဖြစ်ပါအရာရာအောင်မြင်ခြင်းဆို Rich Side Insider မြန်မာကို subscribe လုပ်ထားတာပါsubscribe လုပ်ထားပြီးတော့ bell တွေကို click နှိပ်ထားပြီး all ကိုနှိပ်ထားပါအဲဆိုရှိမှ video ကမလွတ်ရအောင်အကြောင်းကြောင့်မှဖြစ်ပါတယ်တချို့ video ကအချိန်နဲ့အများအရေးကြီးတဲ့အတွက်ကြောင့်အသိမိတ်ဆွေတို့မလွတ်စေချင်ပါဒါ click နှိပ်ထားတာပါOkay ကျွန်တော်နဲ့Rich Side Insider မြန်မာနဲ့ဖုန်းပြောချင်ဆိုတော့ကျွန်တော် video များ share လုပ်ပါ YouTube or Facebook public share လုပ်ပြီး hashtag winner call လုပ်မှာဆိုတော့စကားပြောရပါပဲ chance ပြီးတော့မစောင့်တော့ဆို private ပြောချင်ဆိုရင် phone call ရပါတယ်အောက်မှာ click လေးနှိပ်တာပါbooking လုပ်ရပါတယ်Okay ဒီနေ့ stock share ပြောမှာတော့ Johnson ဖြစ်ပါတယ်အတင်မိတ်ဆွေပရိသတ်ရတီးပြီးသားဖြစ်မှာပါ baby powder အရင်နဲ့မကြည့်ပါတယ်မြန်မာပြည်မှာရှိပါတယ်တကယ်ပါဖြန့်ထားပါတယ်ဘယ်တော့ baby powder မကအောင်ဆက်ပြလည်းရှိတယ် distrin လည်းရှိတယ်ပြီးတော့ Telenor လို့မျိုးစုံအကုန်ထုတ်ပါစိတ်ပစ္စည်းရဲ့တော်တော်များများထုတ်ပါတယ်ဒီ Johnson ရောဒီပြည်နယ်က 2.7% ပေးပါတယ်တစ်နှစ်ကို 2.7% ပါဒီ stock share ဈေးကျတဲ့အချိန်မှာကျွန်တော်135 80တဝယ်လာပါတယ်ပြီးတော့တိတ်မကြပါဘူး2ရက်3ရက်ကြာhybrid $52ဖြစ်တော့ပါတယ်ကြည့်ရဆို 31% ပါ1115ဘိုးဝယ်ထားမယ်ဆိုရင်400ဘိုးအတားလေး2ရက်3ရက်မြင့်သွားတယ်အဲ့ကြောင့်ဒီ Johnson သဘောကျပါတယ်ရပါဘူးအဓိက medical ရဲ့နာမည်ဈေးတက်တယ်ဆိုတော့တခြားဟာတွေက stock share ရစီးပွားရေးမကောင်းဈေးကျနေပါတယ်ဒါပေမဲ့လူတွေကအမြဲတမ်းဒီ save ပစ္စည်းတွေဘာတွေအကုန်တုံးရမှာပါအခုသူစက်ဝိုင်းနဲ့ပတ်သက်တာဆိုပို့ပြီးတော့ company ကလူတွေအတုံးများတော့ကြောင့် stock share ဈေးတက်တာပါဟုတ်ပြီနောက်တစ်ခုက Gilead Sciences ဖြစ်ပါတယ်ဒီ Gilead Sciences အတိတ်မဲ့ဆိုရတကယ်ကြီးတီးပြီးသားဖြစ်ပါတယ်ဒီယောဂါကိုကုဖို့အတွက်စမ်းတက်တာလူ125ယောက်လို့စမ်းတက်တာ2ယောက်တော့ပဲဆုံးမတော့တယ်ပြောပါတယ်ကျန်တဲ့လူတွေကအောင်နေကောင်းသွားပါတယ်ပြောတယ်အဲ့ဒီတော့ကြောင့်နာမည်ကြီးပြီးတော့ချက်ချင်း stock share ထောင်းတက်သွားပါ30% ဖြစ်တော့ပါတယ်30% မှာတရက်နဲ့တည်းမှာဖြစ်ပါလားဒီပြည်ကြီးက 3.46% ဖြစ်ပါတယ်တခုရှိရဒီကအားလုံး approve ဖြစ်တယ်ပါဘူး approve ဖြစ်တယ်ဆိုတော့ widespread use ဆိုမဖြစ်တယ်ဘူးအားလုံးမတော့ရတယ်ဟိုစမ်းတဲ့စနစ်မှာရှိပါတယ်ဒါပေမဲ့ဒါ future မှာတက်မဲ့ခဲရှိပါတယ်ဒါပေမဲ့ဒီ stock share တခုကတော့သူတက်ပြီးသွားတယ်နည်းနည်းပြန်ကျတဲ့သဘောရှိပါတယ်ပြန်ကျတဲ့ဒါ long term ခံရမှာဆိုရောဒါကန်ထားတဲ့ stock share တခုပါဒီဗီဒီယိုက 3.46% ဟို Johnson နဲ့ပိုများပါတယ်Okay ဒီတကူက Apple Laboratories ကိုသူက diagnostic လောက်စမ်းတဲ့ PC ထုတ်တာဖြစ်ပါတယ်စမ်းတဲ့ PC ထုတ်တာကအခုဒီယောဂဖြစ်တဲ့ကြောင့်ယောဂကိုအရင်ကဆိုစမ်းတဲ့ဆို24နာရီကြာဒီ PC လေးသူထုတ်လိုက်တာ9မိနစ်တွင်positive ဆို9မိနစ်တွင်ချက်ချင်းတည်ရဆိုပြောပါတယ်အဲဒီတော့ကြောင့်မီနီယံနဲ့ချီပြီးတော့ဆက် PC အကုန်ထုတ်တော့ပါထုတ်တော့stock share တက်သွားတာဖြစ်ပါကျွန်တော်8960ဝယ်ထားပါတယ်96တွေကိုခဏလေးနဲ့တရက်2ရက်နဲ့တက်သွားပါ7%တနေ့ကို10% 20% တက်ရောတော်တော်ကောင်းနေပါပြီတရက်2ရက်နဲ့တက်သွားတော့ပတ်စံအများကြီးreturn ကောင်းတယ်ပြောပါတယ် dividend ကြီးက 1.53% ရှိပါတယ်သူ dividend ပေးအောင်နှစ်တော်တော်များကြာနေပါပြီdividend ပေးအောင်နည်းပါတယ်ဒါပေမဲ့ stock share စီးတက်တာနဲ့နှစ်တော်တော်များပေးရတယ် dividend ကခိုင်မြဲတဲ့သဘောရှိပါတယ်Okay ဒီ video လေး enjoy လုပ်ဖြစ်တယ်ဆိုတော့ subscribe လုပ်တာပါပြီး share this video ဒီ stock share များလူတော်တော်များသိရအောင်ဆို share လုပ်တာပါOkay ဒီ stock share ရင်းများပို့ပြီးတော့ဝယ်ပြီးတော့ပတ်စံရရှိရင်ဆိုတော့တကားကနေ1000ကနေ1000ထိရစေဆိုဒီ stock share cost ကိုကျွန်တော်ထောင်တော့ပါတယ်လူတော်တော်များများတောင်းဆိုတဲ့အတွက်ကြောင့်ပါအခုတော်တော်များများ sign လုပ်ကြပါ sign လုပ်ပြီးတဲ့လူတွေနေစိတ်ချရပါတယ်ဒီ limited ပါမေလ1ရက်နေ့မှာဖွင့်ပါရှင်မေလ1ရက်နေ့မှာကျော်သွားရော355ဖြစ်တော့ပါတယ်အခုက preset special ပေးတော့ပါ295 website ရတဲ့ automatic ပါစင်းတွေးတာများလို့စင်းတော့ auto တက်သွားမှာအဲ့ရောမြင်တွေးကိုနောက်မကြပါနဲ့ဒီအခုlaunch မလုပ်ခင်တွေးနေလူတွေဆိုရင်ဒီတင်တဲ့တစ်နှစ်စာတင်တဲ့ရှိပါတယ်ဗီဒီယိုရတစ်နှစ်စာအတွင်းပြင်ကြွကြည့်ရပါပြီးတော့ကျွန်တော်အများနဲ့ update လုပ်ရဆို up to date ဖြစ်မှာတင်တဲ့အများစုကတခါတက်ပြီးသွားရင်မေ့သွားပြီးတော့ up to date မဖြစ်တော့ကြောင်းနှုတ်က6လတင်တဲ့အခုသုံးဖို့မရတော့ပါဘူးကျွန်တော်တင်တဲ့တော့အများ up to date ဖြစ်နေမှာပါအဲကြောင့်
ပြီးတော့အခုစင်းတွေ့ရဆိုရင်ဒီ launch မတိုင်ခင်တွေ့ရလို့ဆိုရင်ကျွန်တော်နဲ့ဖုန်းနှစ်ခါပြောခွင့်ရမှာဖြစ်ပါတယ်နှစ်ခါပြောလို့$75တန်ပါတယ်ပြီးတော့ဒီတင်တန်းမှာတက်အကြောင်းသားအကြောင်းသူတွေအားလုံးနောက် future မှာကျွန်တော်ပတ်တာမှာ stock share ပဲ stock share ဝယ်ကောင်းမလဲကျွန်တော်ဝယ်ဖို့ကျွန်တော်ဝယ် stock တွေလို့ပြောမှဖြစ်ပါတယ်အဲဒီတော့ကျွန်တော်လည်းအတူတူဝယ်ပြီးတော့ချမ်းသာတဲ့ chance ရပါပါ Okay ဆိုအဓိက question တစ်ခုပြမေးရမှာလူတိုင်းကပတ်စံရှာနိုင်တယ်ကိုကစီးပွားရေးတော့အလုပ်သွားလုပ်တယ်ဒါပေမဲ့အဲ့လိုပတ်စံကိုတိန်းသားမှဆိုရင်ဘာမှမလုပ်ဘူးအဲ့ကိုကပတ်စံတော့ဂျုံဖြစ်ပြီးတော့လုပ်တဲ့သဘောပါပတ်စံတော့ဂျုံဖြစ်ချင်တာဒါမှမဟုတ်ပတ်စံကိုဂျုံအနေနဲ့ထားပြီးတော့ကိုကအလုပ်လုပ်ခိုင်းပြီးတော့ကိုကအိတ်နေစေရအဲ့ဒါမစဉ်းစားပါဒီ social investment ဆိုတာအဓိကရည်ရွယ်ချက်ကအဲ့ social ကိုတွင်းသားပတ်စံရာတွေကိုအများ dividend ပေးပြီးတော့လာ4 5 6 1000ဆိုရင်အတိတ်မိတ်ဆွေတို့retire လုပ်ရပါပြီဘာမှမကြောက်မကြောက် retire လုပ်ရပါပြီပြီးတော့ကျွန်တော်တင်ပေးမှာလားဒီ stock share profit တွေတို့ဘာမှအခုပေးစရာမလိုပဲဘယ်လိုအမြောက်အားလုံး 100% တိန်ထောက်ရဘယ်လိုလုပ်မလဲပြောပါပြောအဲ့ရော link တွေကို sign လုပ်လို့ဆိုနောက်မကြောက်ပါအောက်မှာတော့အပေါ်မှာရှိပါတယ်ပြီးတော့အလုပ်ကောင်း9000ခွဲတဲ့အထက်အရအလုပ်တွေရအောင် US မှာဘယ်လိုလုပ်မလဲဆိုတော့တင်တန်းရှိပါတယ်အကယ်ဒီတင်တန်းတက်ချင်ဆိုဒီ question တွေကိုမေးကြည့်ရပါအတင်မေးဆွေက9000ခွဲတဲ့အောက်မှာ9000ခွဲတဲ့ကြော်တာအလုပ်လုပ်တာပတ်စံရတာမကြော်ဘူးဆိုဒီတင်တန်းတက်ပါတယ်အကယ်အလုပ်ပြောင်းချင်တာအလုပ်ပြောင်းချင်ဆိုဒီတင်တန်းတက်ပါတယ်ပတ်စံပိုရချင်ဆိုဒီတင်တန်းတက်ပါတယ်ပြီးတော့ US မှာနေကြတာ US မှာအလုပ်လုပ်ချင်အဲ့ဒါဒီတင်တက်ပါတယ်link တွေကအောက်မှာတော့အပေါ်မှာရှိပါတယ်ဗီဒီယိုမှာ Facebook YouTube မှာဆိုအောက်မှာFacebook မှာဆိုအပေါ်မှာရှိပါတယ် click လုပ်ထားတာပါ Okay ဒါက future course ပါနောက်ပိုင်းတင်တာတွေမှာ Burmese English business language ကဆိုရှိပါပြီး business ဆိုဘယ်လိုပတ်တိုင်းအနေနဲ့စမလဲဘယ်လို incorporate လုပ်မလဲ LLC တို့ပြီးတော့ sole proprietor ရှိတော့ရှိမှ company different structure corporation ဆိုအဲ့ဒါအကုန်ပြောရအောင်ဖြစ်ဘယ်လိုလုပ်ရမလဲပြီးတော့full time ကိုပတ်တိုင်းကနေတပည့် full time ပြောင်းပြီးအလုပ်ကိုဘယ်လိုထွက်မလဲဆိုတော့ကျွန်တော်အကုန်ပြောမှာဖြစ်ပါတယ်how to make money trading stock လည်းပြောမှာဖြစ်ပါတယ်ဒီတင်တန်းတွေကိုစိတ်ဝင်စားတော့ကြိုပြီးတော့စင်ပေးတော့ရ message ပို့ထားရမှာ Facebook မှာဖြစ်ဒီတင်တန်းအခုစပြီးဖွင့်နေပါလေစိတ်တွေ့မနေပါခလေးလား Okay ဆိုဒီဗီဒီယိုလေးအစိုးရကြည့်ရတော့ကျေးဇူးတင်ပါတယ်အဲ့ဒီတော့ကြောင့်ဒီမေးဆိုတော့ audio book CEO ရတက်တဲ့အနည်းဆုံးစာအုပ်60ဖတ်တယ်60ဖတ်တော့တစ်လောက်5အုပ်တပတ်အုပ်အနည်းဆုံးဖတ်ပါတယ်အဲ့ဒီတော့ကြောင့်သူချမ်းသာဖြစ်ပါတယ်တောင်မြင်ဖြစ်ပါတယ်အတင်မေးဆိုရ CEO အောင်မြင်ချမ်းသာကြီး audio book ဖတ်ပါကလေးအောက်မှာကလေးလေးနှိပ်တော့မှာ link တွေကကျွန်တော် audio book 3လက်ဆောင်ပေးတော့ပါတယ်ပြီးတော့ stock share ကိုအခုမှစလုပ်ရဆိုရင် sorry free stock ရချင်ဆိုကလေးနှိပ်ထားရပါ100 deposit လုံးမဆိုရင်1400ရနေပါတယ် studio store ဆိုရင် Okay credit card ပြီးတော့ phone တက်တာချင်း Hollywood actors Hollywood မင်းသား Ryan Reynolds ဆိုမှတုံးတဲ့ဒီဖုန်းမှာအဲ့ဒါတက်လောက်15ချက်ပဲပေးရပါအဲ့မြင်ပဲပြောင်းလာမှာလွဲပါတယ်အဲ့ဒါနောက်ပိုင်းကျရင်ကျွန်တော်ဗီဒီယိုလုပ်ဖို့ရှိပါဘယ်လိုပြောင်းအောင်မလဲဆိုတာ free travel credit ခရီးပါတော့မှဆိုကျွန်တော် channel လာပြီးဒီ link တွေ click လိုက်ထားမှမနေပါ hotel ပါအဲ့လည်းကနေလို့ရအောင် credit ရှိပါတယ်ကျွန်တော် channel မှာ Okay ကျွန်တော် email ပို့ထားလိုက်မှဆိုရင်ကျွန်တော်အပန်video call တွေပြောမှာဖြစ်ပါတယ် exclusive special video call ပါတယ်free video call ပါ video call ဘာကျွန်တော် question အများကြီးရတော့ကြောင့်ပရိသတ်ရဲ့တယောက်ချင်းဖြေနေဖို့ဆိုမဖြစ်နိုင်ပါဘူးတပတ်မှာတစ်ခါတော့ဖြစ်ကျွန်တော်ပို့မှာဖြစ်ပါတယ်ကျွန်တော် email နဲ့ပို့ထားတာပါ Facebook မှာပဲဖြစ် Instagram မှာပဲပို့ထားလိုက်မှဆိုကျွန်တော်အကြောင်းကြောင့်မှာဖြစ်ပါတယ်ဘယ်ချိန်စမှာဆိုokay ဒီနေ့ video မှာဘာလေးလာတင်ရရှိဆိုရှိရဲဆိုအောက်မှာ comment မှာရေးထားလိုက်ပါshare အများဆုံးလုပ်ရလူဆို9ကျွန်တော်နဲ့ win and call ဖြစ်ပါတယ်ပြီးတော့ကျွန်တော်စကားပြောချင် private တိုင်ပေးချင်ဆိုရောစီးပွားရေးကျန်းမာရေးလူမှုရေးstock share ပြီးတော့ US မှာနေချင်တာအဲ့လိုအခုဘယ်လိုနေအောင်ရော immigration အောက်တိုင်ပေးချင်ဆို private ဘောအောက်မှာ book လုပ်ရပါတယ်YouTube မှာ subscribe လုပ်ထားပါမယ် Facebook မှာ like and see first လုပ်ထားပါမယ် Instagram မှာလည်း follow လုပ်ထားတာပါ so thank you for watching I will see you in the next video